ဒေါ်နယ်ထရန့်ရဲ့ဒုတိယသမ္မတလုပ်ခဲ့တဲ့မိုက်ပန့်စ်ကဒေါ်နယ်ထရန့်ကိုပုံမှန်လင်းလင်းဝေဖန်ပြောလိုက်ပါတယ်2024ခုနှစ်မှာဒေါ်နယ်ထရန့်ကဝင်ရောက်ရွေးကောက်ပွဲဝင်မယ်ဆိုတာအလုံးအသိဖြစ်မှာပါဒါပေမဲ့ဒေါ်နယ်ထရန့်ထပ်ပူကောင်းတဲ့ရွေးချယ်စရာတွေလည်းပေါ်လာလိမ့်မယ်ဆိုပြီးမိုက်ပန့်စ်ကပြောလာပါတယ်အမေရိကန်ဒုသမ္မတဟောင်းမိုက်ပန့်စ်က2024အမေရိကန်သမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရန့်ထပ်ပူမှုကောင်းမွန်တဲ့ရွေးချယ်စရာတွေရှိလာပါမှာလို့ထင်ကြောင်းပြောပါတယ်သမ္မတဟောင်းထရန့်ဟာပြီးခဲ့တဲ့တရက်ကမှတတိယအကြိမ်မြောက်သမ္မတရွေးကောက်ပွဲဝင်ပြိုင်မှုပထမဆုံးကြေညာလိုက်တဲ့အဓိကသမ္မတလောင်းတို့ဖြစ်ပါတယ်။ဒေါ်နယ်ထရန့်သမ္မတအဖြစ်ထပ်မံရွေးချယ်ခံရပါကနိုင်ငံအတွက်အန္တရာယ်ရှိနိုင်ပါသလားလို့မေးမြန်းတော့ထရန့်လက်ထက်ဒုသမ္မတအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့မိုက်ပန့်စ်ကထရန့်ဆိုရရဲ့အောင်မြင်မှုတချို့ကိုချီးကျူးပြောဆိုခဲ့ပေမယ့်အဆုံးသက်မကောင်းအကြောင်းဝန်ခံခဲ့ပါတယ်။ကျွန်တော်နဲ့သမ္မတထရန့်တို့အခင်မင်မပြတ်ခွဲခွာခဲ့ကြတယ်ဆိုပေမယ့်အနာဂတ်ကိုကြည့်ရရင်ကျွန်တော်တို့အတွက်ပူကောင်းတဲ့ရွေးချယ်စရာရှိလာမှာပါလို့ Mike Pence ကပြောပါတယ်။ Trump ရဲ့သမ္မတတက်တဲ့နောက်ဆုံးနှစ်ရည်တွေမှာ Mike Pence ဟာ Trump ရဲ့ပြင်းထန်တဲ့ဖိအားပေးမှုတွေကိုတော့ရင်ဆိုင်ခဲ့ရပါတယ်။ Trump လက်ထက်မှာဝင်ကြီးပေါင်းများစွာနဲ့အပြောင်းရွှေ့တွေနောက်ပြီးတော့နှုတ်ထွက်မှုတွေဖြစ်ပေါ်ခဲ့ပြီးဒါဟာ American သမ္မတတက်တဲ့အသီးသီးအလျှောက်မှာဝင်ကြီးအများဆုံးကိုအပြောင်းရွှေ့နောက်ပြီးတော့ဖြုတ်ပစ်ခဲ့တဲ့အစိုးရလို့တော့ပြောလို့ရပါတယ်။ထရန့်ဟာ2020ရွေးကောက်ပွဲမှာဘာဒင်ကိုရှုံးနိုင်ပြီးနောက်ရွေးကောက်ပွဲရလဒ်တစ်ဖက်သက်ပယ်ဖျက်ဖို့တောင်တိုက်တွန်းခဲ့ပါသေးတယ်။နောက်ပြီးတော့ထရန့်ရဲ့လူတွေဟာလွှတ်တော်ကိုဝင်စည်းခဲ့တဲ့အတွက်ကြောင့်ပြဿနာပေါင်းများစွာလည်းတက်ခဲ့ပါတယ်။ဒုသမ္မတဟောင်းမိုက်ပန့်စ်က၎င်းရဲ့အင်ဖီရိုနီရဲ့များအကြောင်းအသေးစိတ်ရေးသားဖော်ပြထားတဲ့ So Help Me God ဆိုတဲ့စာအုပ်ကိုအခုသတင်းပတ်အင်ကာနီကထုတ်ဝေလိုက်ပါတယ်။ဒီစာအုပ်ကိုမိုက်ပန့်စ်ရဲ့သမ္မတအဖြစ်ဝင်ရောက်ရှင်ပြိုင်ရေးမဲဆွယ်မှုအနေနဲ့ရှုမြင်ကြသူတွေလည်းရှိပါတယ်။ဒါပေမဲ့လာမယ့်နှစ်မှာသမ္မတရွေးကောက်ပွဲဝင်ပြိုင်မှုရှိမရှိကြေညာမှာဖြစ်တယ်လို့ Mike Pence ကပြောဆိုထားပါတယ်။